ကျွန်မနာမည်ဒေါက်တာတထားရွှေစင်ဝင်းပါ။အဲကတိကရန်ကုန်စီဒက်တိုတက်ကလေးကျမပညာဌာနမှာတာဝန်ထမ်းဆောင်နေပါတယ်။ကျွန်မဒီနေ့ဆွေးနွေးပေးမယ့်အကြောင်းအရာလေးကတော့ကလေးတွေမှာအဖြစ်များတဲ့နောက်ဖြစ်ပြီဆိုရင်လည်းအသက်အန္တရာယ်အရစိုးရင်ရတဲ့ချုပ်ခင်းလို့ခေါ်တဲ့လေချောင်းထဲမှာပစ္စည်းတက်ဆိုးတဲ့အခါဘာတွေဖြစ်နိုင်လဲ။အဲဘယ်လိုမျိုးလေးတွေကာကွယ်ရမလဲ။ဒီအကြောင်းလေးနဲ့ပတ်သက်ပြီးဆွေးနွေးသွားမှာဖြစ်ပါတယ်။အဲကလေးလေးတွေကဒီလေချောင်းနဲ့တက်ဆိုးတဲ့ချုပ်ခင်းအဖြစ်များတဲ့အသက်အရွယ်လေးရှိပါတယ်။အဲ့ဒီအသက်အရွယ်ကတော့သူတို့အသက်6လ5လ6လပေါ့နော်။သူတို့ပစ္စည်းလေးတွေကိုကောက်ပြီးပါဇက်ထည့်ထည့်တဲ့အရွယ်အဲ့ဒီအရွယ်လောက်ကနေစပြီးတော့အသက်4နှစ်လောက်ထိဟိုဒီချုပ်ခင်းကအဖြစ်များလာတွေ့ရပါတယ်။ကလေးတွေမှာအသက်ဆုံးတဲ့အထဲမှာလည်းဒီ accident ဖြစ်တဲ့အထဲမှာဒီချုပ်ခင်းကလည်းအရေးကြီးတာတစ်ခုအနေနဲ့ပါဝင်ပါတယ်။တော့ဘလိုနေရာမျိုးမှာလေချောင်းဟိုပစ္စည်းရတက်ဆိုးတတ်တယ်လဲပေါ့အဲ့ဒီနေရာမှာတော့ဒီကျမတို့ရဲ့လေချောင်းရဲ့ခန္ဓာဗေဒအရာဆိုရင်လမ်းချောင်းနှစ်ခုရှိပါတယ်အပရမလမ်းချောင်းကတော့လေပြုံဖြစ်ပါတယ်ဒီပါဇက်နှာခေါင်းကနေနောက်ဘက်မှာအတူတူဆုဆုံပြီးတော့အဲလေချောင်းဆိုပြီးဖြစ်ပါတယ်သူ့ရဲ့အောင်မှာတော့လေပြုံဆိုပြီးဆက်ဆင်းသွားပါတယ်အဓိကလေပြုံကြီးကလေဘင်းကနေဆင်းသွားမယ်ပြီးရင်ဘယ်နဲ့ညာအဆုံနှစ်ခုကိုခွဲသွားပါမယ်အဲ့ဒီနေရာဒီမှာလေပြုံအခွဲလေးတွေထပ်ပြီးခွဲပါတယ်အဲ့ဒီလမ်းကြောင်းတစ်လျှောက်မှာအဲနေရာအနှက်ပိတ်နိုင်ပါတယ်ဒီပစ္စည်းရဲ့အရွယ်အစားပစ္စည်းရဲ့ပုံသဏ္ဍာန်ပုံမှာမူတည်ပြီးတော့လေပြုံမကြီးမှာပိတ်ဆိုတာရှိနိုင်တယ်လေပြုံအခွဲနေရာမှာပိတ်တာရှိနိုင်တယ်နောက်လေပြုံအသေးလေးတွေမှာပိတ်တာလည်းရှိနိုင်ပါတယ်နောက်ထပ်လမ်းကြောင်းတစ်ခုကတော့အစာရေမျိုးလို့ခေါ်တဲ့ဒီအစာစားလိုက်ရင်မျိုးချလိုက်တဲ့အခါဝင်သွားတဲ့ဒီနားမှာပြုံတစ်ခုရှိပါတယ်အစာရေမျိုးမှာလည်းပစ္စည်းကကျဆိုတတ်ပါရဲ့အစာရေမျိုးကနေတစဉ်အစာအိမ်ပြီးရင်တော့ဥလန်းချောင်းပေါ့ဒီလန်းချောင်းမှာပိတ်ဆို့ရဲဆိုရင်တော့အများသောအဖြစ်ကတော့အငြင်းမပေးတဲ့ပစ္စည်းဆိုရင်တော့ကလေးလေးအီးပါတဲ့အခါမှာထွက်သွားနိုင်ပါတယ်အဲ့တော့ကျွန်မအဓိကဆွေးနွေးပေးမှာတော့ဒီလေပြုံထဲမှာပစ္စည်းကျဆိုတဲ့အခါဘာတွေဖြစ်နိုင်လဲဆိုတာလေးကိုပြောပြသွားမှာဖြစ်ပါတယ်လေးတွေရဲ့လေပြုံကလူကြီးတွေနဲ့ဆိုင်ရင်အေးအေးတောက်တဲ့ပိုက်လောက်ပဲရှိပါတယ်ဒါကြောင့်သူတို့တွေကပစ္စည်းတစ်ခုခုဝင်သွားရင်လူကြီးတွေထပ်ပို့ပြီးတော့ဒီချုပ်ကင်းအနေနဲ့ပို့ပြီးတော့ရှိပါတယ်ဘလို့ပစ္စည်းမျိုးကတက်ဆိုးစေတယ်လဲဆိုရင်များသောအားဖြင့်တော့ကစားစရာတွေနောက်အစာအစာတွေကြောင့်လက်ချောင်းထဲမှာတက်ဆိုးတာအဖြစ်များပါတယ်အဲကျွန်တော်ပထမဆုံးကစားစရာနဲ့တခြားပစ္စည်းလေးတွေကြောင့်တက်ဆိုးတာလေးကိုအရင်ဆွေးနွေးသွားပါမယ်အဲ့တော့လေပြုံထဲမှာတက်ဆိုးတဲ့အခါဒစိတ်တစ်ပိုင်းပဲတက်ဆိုးရယ်ဆိုရင်တော့ဒီပစ္စည်းလေးရဲ့ဘေးကနေလေရဝင်နေသေးတဲ့အတွက်ရုတ်တရက်အသက်ဆုံးတာမျိုးမဖြစ်နိုင်ပါဘူးအဲ့လိုမဟုတ်ဘဲနဲ့ဒီလေပြွန်ရဲ့အဲလေပြွန်ရဲ့ size နဲ့အပြည့်ပစ္စည်းကလုံးဝတက်ဆိုးသွားမယ်ဆိုရင်တော့ချက်ချင်းပဲကလေးကအောက်ဆီဂျင်ပြတ်ပြီးတော့ပြာနှမ်းသွားပြီးတော့အသက်ဆုံးတဲ့အထိဖြစ်နိုင်ပါတယ်။ဒါကြောင့်မိသားစုအနေနဲ့ကာကွယ်ရမယ့်အချက်တွေလည်းသိတတ်ပါတယ်။အရေးပေါ်တစ်ခုခုတက်ဆိုးသွားတဲ့အခါဘလို့ကူညီလို့ရလဲဆိုတဲ့အချက်လေးတွေကိုလည်းသိတတ်ပါတယ်။အဲ့ဒီတော့ဘလို့ပစ္စည်းမျိုးလေးတွေကဒီချုပ်ခင်ဖြစ်များတယ်လဲဆိုရင်ဒီအိမ်နေတိုင်းမှာရှိနိုင်တဲ့ပစ္စည်းတိတိမောမောလေးတိုင်းကကလေးတွေအတွက်အန္တရာယ်ရှိပါတယ်။ပင်အပ်လေးတွေ၊နောက်ကြဲသေးလေးတွေ၊နောက်ခေါလီလုံးလေးတွေ၊နောက်တခြားဘက်ထရီအပြားတိတိလေးတွေ၊နောက်တန်လိုက်တုံးလေးတွေ၊နောက်တချို့ဆိုရင်ဒီရာဘာပူပေါင်းပေါ့နော်။ရာဘာပူပေါင်းကိုမှုတ်ပြီးတော့ပေါက်ပြဲထားတဲ့ပလတ်စတစ်ဆာလေးတွေ။ဒီလိုပစ္စည်းလေးတွေနောက်ပေပါကလစ်တို့၊ပင်အပ်တို့ဒီလိုပစ္စည်းတိတိမောမောလေးတိုင်းကဒီကလေးလေးတွေကောက်ထည့်လိုက်တဲ့အခါမျိုးမှာချုပ်ကင်းရနိုင်ပါတယ်။ဒီတော့ချုပ်ကင်းရပြီဆိုရင်ဘယ်လိုလက္ခဏာမျိုးတွေတွေ့ရနိုင်သလဲဆိုရင်ပထမတော့ဒီကိုယ်မျက်စိလူကြီးရဲ့ရှေ့မှာပဲကလေးကချုပ်ကင်းရသွားတယ်ဆိုရင်တော့မြင်လိုက်မယ်ပေါ့။နောက်ကလေးကကစားနေပစ္စည်းတစ်ခုကိုပါဇက်တဲ့ကိုကောက်ထည့်လိုက်မယ်။အဲပြီးရင်ဝင်သွားတယ်လို့တန်တရားရှိမယ်ချောင်းနေဆိုးမယ်။ကိုယ်မျက်စိရှေ့မှာမြင်လိုက်တာမျိုးဆိုရင်တော့အဲသတိထားမိတာများပါတယ်။အဲ့လိုမဟုတ်ဘဲနဲ့ကိုယ်မျက်စိရှေ့မှာမဟုတ်ဘဲတနေရာရာကိုမမြင်ွယ်ရမှာဝင်သွားပြီဆိုရင်တော့ကလေးကလုံးဝပိတ်ဆို့သွားရင်ပြာသွားမယ်။နောက်အောက်ဆီဂျင်ပြတ်တဲ့အတွက်တက်တာဖြစ်နိုင်တယ်။နောက်တစ်ခုကတော့အပြေးဝပိတ်တာမဟုတ်ရင်ကလေးတွေကရွှေရွှေတန်တွေမြည်နိုင်တယ်။နောက်တကူကူတန်တွေကြားနိုင်တယ်။နောက်တည်ရည်တွေကြနေရမျိုးဖြစ်နိုင်တယ်။နောက်ဒီလက္ခဏာလေးပြနိုင်ပါတယ်။တချို့ကလေးလေးတွေဆိုရင်တော့လေပြုံကအောက်ဆုံးမှာရှိတဲ့လေပြုံကွဲလေးတွေဒီသွားပြီးပိတ်ဆို့ရင်ကလေးလေးတွေကဆုပ်ရောင်တဲ့ပုံစံမျိုးနဲ့လည်းဆေးရုံကိုလာပြတတ်ပါတယ်။ဒါမျိုးမှာအဆုပ်ရောင်တာကိုကုလိုက်မယ်။ကုပြီးတော့တက်တာသွားပြီ။နောက်တစ်ချိန်ဒီအဆုပ်
ဒီနေရာမှာပဲပြန်ပြီးတော့ရောင်းတယ်ဒါမျိုးဆိုရင်လည်းကျမတို့ကခဏခဏဆုပ်ရောင်းတာတနေရာထဲမှာပဲဖြစ်တယ်ဆိုရင်လည်းကျမတို့ကဒီနေရာမှာဒီ foreign body လို့ခေါ်တဲ့ပစ္စည်းတစ်ခုကိုဝင်နေသလားဆိုတာကိုစဉ်းစားရပါတယ်ဒါကြောင့်ကျမတို့ကဒီပစ္စည်းလေးတွေနဲ့ပတ်သက်လို့ကလေးလေးတွေချုပ်ကင်မရအောင်ဘာတွေတတိထားတဲ့တလဲပေါ့နော်အဲ့တော့မိဘတွေအနေနဲ့ကိုယ်အိမ်မှာရှိတော့ဆိုရင်ကလေးကိုအဲတွားတွားတက်တဲ့အရွယ်မတက်ရက်လျှောက်ဆန်းသွားတဲ့အရွယ်တွေတိုင်းမှာသူနဲ့လက်လန်းမိတဲ့နေရာတိုင်းမှာဒီလိုပစ္စည်းတိတ်တိတ်မွားမွားလေးတွေကိုတတိလွတ်ထားလို့မရပါဘူးပစ္စည်းတိုင်းကိုကောက်ပြီးတော့တေချာသိမ်းဆဲထားပါမယ်နောက်သူများအိမ်တခြားအိမ်ကိုအိမ်လေကလေးကိုခေါ်သွားတဲ့အခါမျိုးဆိုရင်လည်းကိုကကလေးပတ်ဝန်းကျင်မှာဒီလိုအန္တရာယ်ရှိနိုင်တဲ့ပစ္စည်းမျိုးလေးရှိနေသလားတေချာဆောင်ပြီးတော့ကြည့်ဖို့လိုပါတယ်နောက်တစ်ချက်ကတော့ကလေးတွေကိုကစားစရာပေးတဲ့အခါမှာမိဘအနေနဲ့တေချာရွေးချယ်ပေးဖို့လိုပါတယ်။တချို့ကစားစရာတွေမှာဒီပြုတ်ထွက်နိုင်တဲ့အစိပ်ပိုင်းတသေးလေးတွေပါပါတယ်။ကျမတို့ဒီနိုင်ငံမှာထုတ်တဲ့ပြည်ဝင်ပြည်ကစားစရာတွေမှာဆိုရင်သတိပေးစာမပါပါဘူး။ဒါမျိုးဆိုရင်ကျမတို့ကဒီကစားစရာတခုကလေးကိုပေးတော့မယ်ဆိုတေချာစစ်ဆေးပြီးတော့ဘယ်နေရာပြုတ်ထွက်နိုင်တယ်လဲ၊ဘယ်နေရာကျိုးသွားနိုင်တယ်လဲ။ဒါလေးတွေကအန္တရာယ်ရှိနိုင်တယ်ဆိုရင်အစကတည်းကအဲ့ဒီပစ္စည်းလေးတွေဖြုတ်ယူပြီးတော့ကလေးကိုကစားဖို့ပေးရပါမယ်။နောက်တချို့ဒီနိုင်ငံခြားလာတဲ့ပစ္စည်းတွေမှာတော့သတိပေးစာလေးတွေရှိပါတယ်။သူ့အသက်ရွယ်နဲ့ကိုက်ညီတဲ့ကစားစရာကိုပဲပေးရပါမယ်။တချို့ကအသက်၃နှစ်အောင်မပေးရဒီ choking အညဲရှိသည့်ဒီလိုသတိပေးစာမျိုးကတ်ထားတာမျိုးလေးတွေရှိပါတယ်။ဒီတော့ကစားစရာတစ်ခုကိုတေချာကြည့်ရမယ်။သတိပေးစာပါသလားကြည့်ရမယ်။သူနဲ့ကိုက်ညီတဲ့အသက်ရွယ်တိုင်းပေးရပါမယ်။အဲနောက်တစ်ချက်ကတော့ခုနကပြောခဲ့တဲ့အညဲရှိတဲ့ပစ္စည်းတွေအပြင်မတော်တဆဖြစ်နိုင်တာပေါင်နာဘူးပေါ့နော်ကလေးပေါင်နာဘူးကကလေးလေးတွေကိုပေါင်နာလိမ့်ပြီးတဲ့အတွက်ကလေးအနည်းတဝိုင်မှာရှိနိုင်ပါတယ်ဒါကိုလည်းသူ့ကိုစော့လို့စော့ခိုင်းလို့မရပါဘူးဒီပေါင်နာအမှုကလည်းဒီလေပြုံထဲကိုဝင်သွားရင်လက်ချောင်းမှာကတ်ပြီးတော့လေပြုံကရုတ်တရက်ပိတ်သွားနိုင်ပါတယ်အဲ့တော့ဒါလေးကတော့သတိထားမယ့်အချက်လေးတွေပေါ့နော်အဲတခြားသတိထားမှာတော့ခုနကပြောတဲ့ပစ္စည်းတွေအပြင်ဒီမွေးနေ့ပွဲလိုမျိုးကလေးတွေကိုခေါ်သွားမယ်ဆိုရင်ဒီရွာဝါပူပေါင်းတွေချိတ်ထားတာမျိုးရှိမယ်ဒီရွာဝါပူပေါင်းတွေကလေးတွေကယူဆော့မယ်ပေါက်ပြဲသွားမယ်ဒီအပိုင်းစာလေးတွေကိုင်းနေရမျိုးတွေ့ရင်ကိုကဖယ်ရပါမယ်နောက်မွေးနေ့ပွဲတွေမှာနောက်ပိုင်းမှာတော့ဒီရွာဝါပူပေါင်းတွေစာသူကဒီပလတ်စတစ်နဲ့လုပ်တဲ့ပူပေါင်းမျိုးလေးတွေကိုအစားထိုးပြီးတုံးကြတာဒါကိုပို့ပြီးတော့အားပေးရပါမယ်ဒီအောင်ဒီလိုပူပေါင်းမျိုးတွေကကလေးတွေအတွက်အငြင်းကင်းပါတယ်အဲ့တော့ကလေးတွေကိုအဲမူကြိုထားတဲ့အခါအเจ้าနေမှာကလေးလေးတွေကိုကစားခိုင်းတဲ့ပစ္စည်းလေးတွေရှိပါတယ်ဒီမှာလဲကိုကအဲသတိထားဖို့လိုပါတယ်အเจ้าဆရာဆရာမတွေအနေနဲ့ချုပ်ကင်းအန္တရာယ်ဖြစ်နိုင်တဲ့ကစားစရာလေးတွေအလှဆန်ပစ္စည်းလေးတွေရှိပါတယ်သူ paper crab လောက်တဲ့နေရာမှာသုံးတဲ့ crayon အပိုင်းစာလေးတွေနောက်ကျဲသီးလေးတွေအလှတက်တဲ့ပစ္စည်းလေးတွေဒါမျိုးလေးနောက်တန်လိုက်တော့အငယ်လေးတွေပေါ့နော်ရေကက်တက်တာမှာကတ်တဲ့တန်လိုက်တော့အငယ်လေးတွေဒါမျိုးလေးတွေကိုကလေးတွေနဲ့ဝေးဝေးမှထားဖို့လိုပါတယ်တော့ဒါတွေကတော့ကာကွယ်ခြင်းဖြစ်ပါတယ်ကာကွယ်တာကဖြစ်လာမှကုသရထက်အများတန်းပို့ပြီးတော့ထီရောက်ပါတယ်ဒါကြောင့်ချုပ်ကင်းနဲ့ပတ်သက်လို့ကျမတို့ဒီနေ့ဖြစ်များတဲ့ပစ္စည်းတွေကျမဆွေးနွေးခဲ့ပြီးပါပြီဒီပစ္စည်းတွေကိုကလေးနာမှာမရှိဖို့တတိထားဖို့လိုပါတယ်ကလေးတိုင်းဘေးကင်းကြပါစေရှင်